비게레드 카우가 저는 모잉아우 통내 쳇뱌라 지에두드로 먀바레 에라 자오 몰로 디디카 9네 쳇뱌메노 냠마 비마로 모잉아우 9네 쳇자바레 저는 로시마 9 미시로 드라비아네 쳇바메 드라비아 9 소라 디로 9우 뵤라바 냠마 비마 9겐 룩사레 9 보노 디초리야 레 치사 9 룩 코바레 드라비아 9네 쳇잉레 드로리 사루 까오마레 아신농가로 드라비아 9 아카운라이네 제벨린네 냠야이네 뵤삐로 ငါပြုတ်ရေယူတယ်ပြီးရင်ငါတွေကိုအယိုးနှွင်ရပါတယ်ဒါပေမဲ့နောက်ပိုင်းမှာအယိုးမပါတဲ့ဒလာဗီယာငါအပြားတွေကိုဝယ်လို့ရတော့ငါကိုအကောင်လိုက်မချက်တော့ဘဲနဲ့အယိုးမပါတဲ့ငါအပြားနဲ့ပဲချက်ဖြစ်တော့တယ်အဲ့ဒီတော့အယိုးမနှွင်ရတော့ဘူးပေါ့နော်ဒါပေမဲ့ငါပြုတ်ရေတော့မရှိတော့ဘူးပေါ့အဲဒါကြောင့်စိတ်ရှည်တဲ့သူတွေငါအကောင်လိုက်ပြုတ်ပြီးငါပြုတ်ရေကိုယူပါပြီးရင်ငါ့အယိုးနှွင်မှာဒါမှမဟုတ်ကျွန်တော်လိုအလွယ်နည်းနဲ့လုပ်ချင်တယ်ဆိုရင်ဒီဗီဒီယိုထဲကအတိုင်းအယိုးမပါတဲ့ဒလာဗီယာ၅ပြားနဲ့ချက်နိုင်ပါတယ်ဇဗလင်တွေကိုအပေါ်ပိုင်းအလွာတွေခွာပစ်ပါမယ်။ဟင်းရီထဲမှာထဲဖို့ဇဗလင်နှစ်ချောင်းလောက်ကိုထုထားပါမယ်။ကျွန်တော်ကတော့ထုရင်အိမ်ပြိုပါဆိုလို့အခုလိုဓားလေးနဲ့ပဲဆွပေးလိုက်တယ်။ကျန်တဲ့ဇဗလင်တွေကိုတော့စီသက်ဖို့အတွက်သုံးပါမယ်စီသက်ဖို့အတွက်ဇဗလင်ကျက်သွန်ဘူးအနည်းနဲ့ဂျင်းတို့ကိုညံ့နေအောင်ချိန်ထားပါမယ်ဒီတခါတလာပီယာငါးပြားငါးပြားကိုသုံးပါမယ်ချက်ရတာစိတ်ရှိတယ်ချက်ကူမဲ့သူရှိတယ်ဆိုရင်ငါးခေါင်းလိုက်ကိုဇဗလင်ငမြရင်နဲ့ပြုတ်ပြီးငါးကိုအယိုးနှင်မှာပြီးရင်ငါးပြုတ်ရည်ကိုတင်းထားပါမဟုတ်ရင်တော့ကျွန်တော်လိုပဲလိုက်ချက်ပါကယ်လို့ငါးကိုပြုတ်ထားအယိုးနှင်ထားတဲ့ဆိုရင်အခုချိန်မှာပြုတ်ထားအယိုးနှင်ထားတဲ့ငါးတွေကိုထည့်ပေးပါကိုလုံးဝချောက်သွားတဲ့အထိကြော်ပေးပါပြီးရင်အေးအေးခံထားလိုက်ပါကြော်ထားတဲ့ငါးတွေများနေရင်အခုလိုအထုံးနဲ့ထုတ်ပြီးတော့ရေခဲတတားထဲမှာခဲထားမယ်ဆိုရင်နောက်တစ်ခါချက်တဲ့အခါမှာအခုလိုငါးကြော်စရာမလိုတော့ဘူးပေါ့နော်ဟင်းရည်အတွက်ဆန်လောင်မုန့်လိုပါတယ်တကယ်လို့မွေးတစ်စိမ့်ဆန်လောင်မုန့်ရှိတယ်ဆိုရင်ဒီအဆင့်ကိုကြော်လိုက်ပါဆန်လောင်မုန့်အတွက်ဆန်နိုးစီဘူးတဝက်လောက်ကိုဒဲအိုးထဲမှာမီဒီယံဟီးနဲ့လော်ပေးပါမယ်ဆန်လုံးတွေနည်းနည်းညိုလာပြီဆိုရင်ရပါပြီ။ပြီးရင်အမုတ်ချင်းဆက်နဲ့ဒါမှမဟုတ်ငရုံကျပွေးနဲ့ညက်နေအောင်ထောင်းပေးဖို့လိုပါတယ်
မိုးရင်းကားထဲမှာထည့်စားဖို့ကျက်သွန်မြူစီချက်လုပ်ပါမယ်ကျက်သွန်မြူတွေကိုအရွယ်တူပပလီးပြီးတော့စီးနဲ့ကြော်ယုံပါပဲကျက်သွန်မြူတွေကားမှာဆိုရင်လီးပြီးရေဆွေးထားပါပြီးတော့ချောက်ခံပြီးမှကြော်ပါ မုန်ဖက်ပြုတ်မယ်နော်မုန်ဟင်းကားဖက်အတွက် Vietnamese rice sticks fine ဆိုတာကိုသုံးပါမယ် fine ဆိုတာခေါက်ဆွဲ size အသေးဆုံးကိုပြောတာပါဒါတောင်ညီမပြားမုန်ဖက်နဲ့ရှင်နည်းနည်းတုတ်နေပါသေးတယ်မုန်ဖက်ပြုတ်တော့ဒီခါလေးကျဲဥပါထည့်ပြုတ်လိုက်မယ်နော် မုန်ဖက်တွေကိုရေဆေးပြီးတော့စကားနဲ့ရေဆေးထားပါမယ်အခုမုန်ငါဟင်းရေစားချက်ပါတော့မယ်ကျွန်တော်ကတော့ငါးပြုတ်ရေမရှိလို့ရေနွေးပူတဲပြီးစားချက်ပါတယ်တကယ်လို့ငါးပြုတ်ရေရှိရင်အခုရေနွေးပူနေရာမှာငါးပြုတ်ရေနဲ့အစားထိုးရပါမယ် ဟင်းရည်တဲ့ထဲပို့ပဲမုံအစိမ့်မုံနဲ့ဆန်မုံကိုအရေးဖြောရပါမယ်။နိုင်ငံခြားမှာတော့ပဲမုံအစိမ့်မုံကိုအိန္ဒိယဂရိုစရီဆိုင်တွေမှာချာနာဖလာဝါဆိုပြီးတော့ရောင်းပါတယ်။ပဲမုံအကျက်လုပ်ချင်တဲ့ဆိုရင်လည်းဒီအမုံကိုဒဲဦးထဲမှာလော်လိုက်ရင်ပဲမုံအကျက်မုံဖြစ်သွားပါတယ်။စူပါ fine ဆိုတဲ့အမုံအညက်ဆုံးဟာကိုရွေးဝဲဖို့လိုပါတယ်။ဟင်းရည်တဲကိုထည့်ပြီးမွေပေးရပါမယ်။မဟုတ်ရင်အဖက်လိုက်အဖက်လိုက်ဖြစ်နေတတ်ပါတယ်။ ထည့်လို့ရတဲ့ပစ္စည်းတွေကတော့ငပြောဦးနဲ့ငဖဲကြောပါကျွန်တော်စီမှာမရှိလို့မထည့်တာပါဒါဆိုရင်မွေးငါအရေးရပါပြီ
ဒီတစ်ခါငါကြော်စရာမလိုတော့ပါဘူး
င်းတော့ကမိုးရင်းကားချက်တဲ့ဆိုရင်အရန်အလုပ်ရှုပ်ပါလေ။အဲဒါကြောင့်ခဏခဏချက်မစားဖြစ်ဘူး။ခုဒီလိုတလားပီးရငါးပြားနဲ့ချက်တော့မှအချိန်ကုန်သက်တာလို့ခဏခဏချက်စားဖြစ်ပါလေ။အလွယ်နည်းနဲ့လုပ်ပေမဲ့အရသာကလည်းတော်တော်လေးကောင်းပါလေ။အားလုံးလည်းသဘောကျမယ်ထင်ပါလေ။ကျွန်တော်ကမိုးရင်းကားကိုအရန်ချိုက်ပါတယ်ခီးထွက်ရင်လည်းကိုရောက်တဲ့နေရာမှာမိုးရင်းကားဆိုင်တွေကိုစားလိရှိပါတယ်ဒါကတော့ကျွန်တော်စားဘူးသမျှမိုးရင်းကားတွေကိုဓာတ်ပုံရိုက်ပြီးစူးစီးထားလိုက်တာပါဒါကတော့ကနေဒါနိုင်ငံဗန်ကူးဗားမြို့မှာလက်ဆာကင်းဆိုတဲ့ဆိုင်မှာစားခဲ့တာပါတပွဲကိုဒေါ်လာ10ပေးရပါတယ်ဒါကတော့ကနေဒါနိုင်ငံဗန်ကူးဗားမြို့မှာပဲအမေအိမ်ဆိုတဲ့ဆိုင်မှာစားခဲ့တာပါသူလည်းတပွဲကို10ဒေါ်လာပေးရပါတယ်ဒါကတော့မန္တလေးကအိမ်မအားရပါရချက်စားတဲ့မိုးရင်းကားပါဒါကတော့မန္တလေးပန်းသခင်လေဖေးဆိုင်ကပါဒါကတော့စိုက်ကားလေးနဲ့ရောင်းတဲ့မန္တလေးက300လမ်းမဝင်ကပါဒါကတော့ပုဂံရွှေစည်းကုံဘုရားနာကလေဖေးဆိုင်ကပါဒါကတော့စင်ကာပူမှာနေတုန်းကချက်စားတဲ့မဝင်ကပါစင်ကာပူမှာငပြောဥကိုဈေးပေါပေါနဲ့ဝယ်လို့ရပါတယ်အဲဒါကတော့မန္တလေးကရွှေလက်ရမဝင်ကပါစိုက်သိန်းချိန်ဘဲကြော်မရှိလို့တဝူးကြော်နဲ့စားခဲ့ရတာအမှတ်တရပါပဲဒါကမန္တလေးကရွှေပြည်မိုးလေဖေးဆိုင်ကပါဒါကတော့ကြောင်မြောင်းသတိပဋ္ဌာန်လမ်းထဲကလေဖေးဆိုင်မှာစားခဲ့တာပါဒါလည်းကြောင်မြောင်းသတိပဋ္ဌာန်လမ်းထဲကဘီကျော်မြောင်းမြမဝင်ကပါဒါကတော့မော်လမြိုင်မှာစားခဲ့တဲ့လက်ညစ်မဝင်ကပါဒါကတော့ဘကိုးမှာစားခဲ့တာပါခရမ်းညင်းသီးတွေတောင်ပါပါတယ်ဒါကတော့အခုချက်ထားတဲ့လက်လက်ဆက်ဆက်မဝင်ကပါကျွန်တော်ရဲ့ channel ကို subscribe မလုပ်ထားရသေးရင် subscribe လုပ်ထားပေးပါဗီဒီယိုအသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်